စာပေချစ်သူများအားလုံးပဲမင်္ဂလာပါဒီနေ့မြောက်အပေးမဲ့ချောင်းလေးကတော့မိဖုရားဖွားဆော့ရဲ့ဆူတောင်းကလေးပဲဖြစ်ပါတယ်မိဖုရားဖွားဆော့ဆူတောင်းငါပြုသောကောင်းမှုအကျိုးဖြင့်နိဗ္ဗာန်မရောက်သောကြာလူဖြစ်တော်ကားလူတကာထက်မြက်သောစည်းစိမ်ချမ်းသာငါရလို၏နတ်ဖြစ်တော်လဲနရကထက်မြက်သောနိုင်ငံသောအစင်အယောင်အဝါနှင့်ပြည့်စုံ၍အထူးသဖြင့်လျင်အသက်ရှိသောအနာမဲ့သောအစင်းလာသောအတန်တာသောအလုံးအရက်လာသောလူနက်ခသိန်းချစ်ခင်ယူသည်သောမြက်နိုးသောငါဖြစ်လို၏ရွှေငွေပရံများပလဲတန်တာကစသောအသက်မဲ့သောဥစ္စာအသက်ရှိသောစင်မြင့်ကစသောဥစ္စာယရနာများစွာသောငါဖြစ်လို၏ဖုံးတကူဖြင့်နိုင်ငံအချံရန်အကျော်သောကြီးစွာသောငါဖြစ်လို၏ဖြစ်လျာရာအရ၌အလူတည်င်းတရားပညာကစသောမြတ်သောကျေးဇူးနှင့်ပြည့်စုံလျက်စင်ရဲ့အမတ်မတိလိုလူစည်းစိမ်နတ်စည်းစိမ်ခံစားပြီး၍အဆုံး၌ကအရဟတဖူမီသောမြတ်သောအကျွတ်တရားပွင့်လဲ၍ရိမ့်သိမ်စွာသောနိဗ္ဗာန်ချမ်းသာငါရလို၏ကျေးဇူးတင်ပါတယ်